မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာကိုပါငြိမ်းချမ်းကြပါဒီကြောင်း PPTV ဖွဲ့သားများကစုတောင်းမြတ်တာပို့တာလိုက်ရပါမယ်အခုချိန်ကစပြီးတိုင်းရင်းသားညီနောင်အများစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့ရှင်ဦးမြင့်မာလာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်အောင်နေဦးပါပထမဦးစွာကြောင်းမြတ်တော်စစ်တပ်စခန်းကို PDF များကတိုက်ခိုက်သိမ်းပိုက်တဲ့သတင်းတင်ဆက်မှာပါစကိုင်းတိုင်းရမပင်နဲ့စားလင်းကြီးအဆက်ရှိစစ်တပ်စခန်းငယ်ကို PDF တပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်သား10ဦးသေဆုံးခဲ့ကြောင်း KLG PDF ကထုတ်ပြန်ပါလဲ။ဖေဖော်ဝါရီလ19ရက်နေ့ညနေ5နာရီမိနစ်30ခန့်တွင်စားလင်းကြီးမြို့နယ်နှင့်ရမပင်မြို့နယ်အဆက်ကျောင်းမြတ်တောင်ပေါ်၌တပ်ဆွဲထားသောစစ်တပ်စခန်းငယ်ကို PDF တပ်ဖွဲ့များကဝင်ရောက်စီးနှင်းသိမ်းပိုက်ခဲ့ပြီးတိုက်ပွဲတနာရီကြော်ကြာဖြစ်ပွားကစစ်သား10ဦးတေဆုံးခဲ့ပြီး PDF ရဲဘော်2ဦးကြာဆုံးကစခန်းငယ်ကိုသိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။အဆိုပါစခန်းငယ်အတွင်းမှာ M40 နေမိုင်အလုံး40စနစ်တံပါ MG1 plastic လက်ပစ်ပုံအလုံး30 M5 ရှစ်ရွက်မိုင်အလုံး50နဲ့ drone ပစ်ချသည့် anti drone gun တစ်လက်သိမ်းဆည်းရမိခဲ့ကြောင်းထုတ်ပြန်ထားပါတယ်။ဆက်လက်ပြီးရွှေဘုံမြို့နယ်တွင်စကားဆစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရတဲ့တဲ့တွင်တင်ဆက်ပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်တွင်စစ်တပ်စစ်ကြောင်းမိုင်းဆွဲတိုက်ခိုက်မှုများဆက်လက်လှုပ်ဆောင်ခဲ့ရာစစ်သား5ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိမှုများပြားကြောင်းနှစ်တောင်တကာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ပါလာ။ဖေဖော်ဝါရီလ14ရက်မွန်းလွဲ3နာရီအချိန်ရွှေဘုံမြို့နယ်မဲတော်မှပလိုင်းကြီးရသို့ထွက်ခွာလာသောအင်အား150ခန့်ပါစစ်ကြောင်းကိုမဲရောနှင့်ပလိုင်းကြားတွင်ကြိုတင်ဆောင်ဆိုင်ပြီးမိုင်းဆွဲတိုက်ခိုက်ရာစစ်သား15ဦးနှင့်အထက်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတေဆုံးမှုကိုအတည်ပြုနိုင်ရေးစုံစမ်းနေဆဲဖြစ်ကြောင်းနှစ်တောင်တကာပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူကဆိုပါတယ်အလားတူဖေဖော်ဝါရီ19ရက်နေ့ညနေ4နာရီခွဲအချိန်မဲရောမှရွှေဘိုသို့စစ်ကြောင်းပြန်ပောင်းရန်ထွက်လာသောအင်အား90ပါစစ်ကြောင်းကိုထမံမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား5ဦးသေဆုံး၍အများအပြားဒဏ်ရာပြင်းထန်ကြောင်းစစ်စင်ရေးကိုနှစ်တောင်တကားပျောက်ကြားတပ်ဖွဲ့နှင့်မဟူရာမြင်းရိုင်း CDF ရွှေဘူဇာမနီယရနာသင်္ခပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်း၍ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းစစ်တပ်ဘက်ကလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့ပြီး PDF ရဲဘော်တအူပျောက်ဆုံးနေကြောင်းသိရှိရပါသည်ဆက်လက်ပြီးရင်းမြို့နယ်တဒါစစ်စေးရေးဂိတ်စခန်းကိုရေဘလူးတပ်ဖွဲ့ကဝင်ရောက်စီးနှင်းတိုက်ခိုက်တဲ့တွင်တင်ဆက်ပါမယ်။မွန်ပြည်နယ်ရင်းမြို့နယ်တဒါစစ်စေးရေးဂိတ်စခန်းကိုရေဘလူးတပ်ဖွဲ့ကဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ကြောင်းဒေသခံတွေကဆိုပါတယ်။ဖေဖော်ဝါရီလ19ရက်နေ့နနက်9နာရီ15မိနစ်အချိန်တွင်ရေတဒါစစ်စေးရေးစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်းစခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးစစ်ကောင်စီဘက်မှ15ဦးထက်မနည်းသေဆုံးကြောင်းရေဘလူးခေါင်းဆောင်ကဆိုပါတယ်။စောမြို့နယ်တွင်စစ်တပ်စစ်ကြောင်းအကြိမ်ကြိမ်တိုက်ခိုက်ခံရပြီးအထိနာတဲ့တရင်ဆက်လက်တင်ဆက်ပါမယ်။မကွေးတိုင်းစောမြို့နယ်ကြောက်ထုအမြောက်တပ်ထဲမှထွက်လာသောစစ်တပ်စစ်ကြောင်းကိုအကြိမ်ကြိမ်မိုင်းဆွဲခြင်းပစ်ခတ်ခြင်းတို့ဖြင့် PDF တပ်များကတိုက်ခိုက်ခဲ့ရာစစ်သားသေဆုံးထိခိုက်မှုရှိခဲ့ကြောင်းကြောက်ထု PDF ထံမှသိရှိရပါသည်။ဖေဖော်ဝါရီလ16ရက်နေ့နနက်8နာရီ53မိနစ်အချိန်ကြောက်ထုအမြောက်တပ်မှစစ်ကားနှစ်စီးခေါ်ကားတစ်စီးဖြင့်ထွက်လာသောအင်အား108ဦးခန့်ပါခလာရ204စစ်ကြောင်းကိုကြောက်ထုဒေသမိအယ်ကြီးရွာမြောက်ဖက်အရောက်တွင်ဂံကောခရိုင်တပ်ရင်းအမှတ်9ကပရိသာမိုင်း45လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား10ဦးခန့်သေဆုံးခဲ့ကြောင်းအလားတူညနေ4နာရီ6မိနစ်တွင်မိအယ်ကြီးရွာနှင့်လဲစောကြီးရွာအရောက်ပရိသာမိုင်း3လုံးဖြင့်ထပ်မံတိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးပြီးလေဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းဖေဖော်ဝါရီလ18ရက်မွန်းလွယ်12နာရီ41မိနစ်ခန့်အချိန်တွင်အကြမ်းဖက်စစ်ကြောင်းသည်ရွှေအောင်သာကြေးရွာတွင်ထီလင်းပြူစောတီးစစ်ကြောင်းဖြင့်တတ်ချိန်ပြီးကြောက်ထုဘက်သို့စစ်ကားနှစ်စီးဖောကားတစ်စီးစုစုပေါင်းအင်အား190ခန့်ဖြင့်ပြန်လာစဉ်မိရဲ့ကြေးရွာတောင်ဘက်အရောက်ဂံကောခရိုင်အမှတ်9တပ်ရင်းကပရိသာမိုင်း10လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား6ဦးသေဆုံးပြီး4ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။ထို့သောမိုင်းခွဲပြီးနောက်သေဆုံးဒဏ်ရာရအကြမ်းဖက်စစ်သားများကိုကားပေါ်သို့တည်ယူနေစဉ်
အသင်းဆောင်နေသောတပ်ဖွဲ့ဝင်များကလက်နက်ကြီးလက်နက်ငယ်များဖြင့်အနီးကပ်ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ကြောင်းတိုက်ခိုက်မှုကြောင့်စစ်သား၈ဦးထပ်မံသေဆုံးခဲ့ကြောင်းထို့သောတိုက်ခိုက်ခံရမှုကြောင့်သေဆုံးထိခိုက်သူများကိုကားပေါ်သို့အ мян တင်ဆောင်ပြီးကြောက်ထုဘက်သို့ပြန်သွားစဉ်ပန်းဆန်ကြီးရွာမြောက်ဖက်အရောက်ပရိသာမိုင်း၅လုံးဖြင့်တကြိမ်ကျောက်ထုမြို့အဝင်ရောချောင်းတရာထိတ်အရောက်ပရိသာမိုင်း၅လုံးဖြင့်တကြိမ်ထပ်မံတိုက်ခိုက်ခဲ့ရာထိခိုက်သေဆုံးမှုရှိကြောင်းသိရှိရပါသည်။အဆိုပေါ်တပ်ဖွဲ့ဝင်များအတွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ရှမ်းကရနီနယ်ဆက်တွင်စစ်ကောင်စီစစ်ကြောင်းတိုက်ခိုက်မှုစစ်သား14ဦးသေဆုံးပြီးဗိုလ်ကြီး2ဦးအပါအဝင်စစ်သား5ဦးအရှင်ဖမ်းမိလက်နက်ဆဲလက်နှင့်ခဲယံများတင်စီရမိတဲ့သတင်းကိုဆက်လက်တင်ဆက်ပါမယ်။ရှမ်းပြည်နယ်တောင်ပိုင်းကရင်နီပြည်နယ်နှင့်နယ်စပ်တွင်ရိခါပူရန်စ조사နေသည့်စစ်ကောင်စီစစ်ကြောင်းကိုကရင်နီတပ်မတော်အပါအဝင်ပူးပေါင်းတပ်များကတိုက်ခိုက်ရာစစ်သား14ဦးသေဆုံးပြီးစစ်သား5ဦးအရှင်ဖမ်းမိကြောင်းလက်နက်ငယ်ဆဲလက်နှင့်ခဲယံများတင်စီရမိခဲ့ကြောင်းကရင်နီစစ်ဖက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ကကြေညာထားပါသည်။ဖေဖော်ဝါရီလ19ရက်နေ့နနက်10:30မိနစ်အချိန်မှနနက်7:00နာရီအချိန်ထိကရင်နီတပ်မတော် KA ကရင်နီကွန်မန်ဒိုတပ်ဖွဲ့ကဦးစီး၍ကရင်နီတပ်မတော်အမှတ်1တရင်ကရင်နီတပ်မတော်အမှတ်5တရင်နှင့် KMTF တို့ပါဝင်သောပူးပေါင်းတပ်ဖွဲ့ကနယ်ဇက် BB12 ဘက်သို့ရိတ်ခါနှင့်လက်နက်ခဲယံပို့ဆောင်လာသောစစ်ကောင်စီတပ်ခလာရ54တပ်အင်အား30ခန့်ကိုဖျက်တောက်တိုက်ခိုက်ရာစစ်ကောင်စီဘက်မှတပ်ခွဲမှု2ဦးအပါအဝင်အခြားစစ်သည်စုစုပေါင်း5ဦးအရှင်ဖမ်းမိကြောင်းအကောင်တို့ကိုင်ဆိုင်သော MA လက်နက်မျိုးစုံဆယ်လက်နှင့်ကြည်စံခဲယံများဖမ်းဆီးရရှိကြောင်းသိရှိရပါသည်။အလားတူဖေဖော်ဝါရီ18ရက်နေ့တွင်ရှမ်းပြည်နယ်တောင်ပိုင်း SSS နယ်မြေကိုဖျက်၍ဒိတ်ခါပို့ရန်ဆင်းလာသောစစ်ကောင်စီတပ်များကိုကရင်နီတပ်မတော် KA အမှတ်3တပ်ရင်းတပ်ဖွဲ့ကစောင့်ကြိုတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖက်မှ3ဦးထပ်မံတေဆုံးပြီးဒဏ်ရာအချို့ရရှိသွားကြောင်းသိရှိရပါသည်။ထို့အတူဖေဖော်ဝါရီလ14ရက်နေ့တွင်လည်းတကြိမ်စောင့်ကြိုတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖက်မှ5ဦးခန့်သေဆုံးပြီးဒဏ်ရာအများအပြားရရှိခဲ့ကြောင်းသိရှိရပါသည်။